နမ platform ပြည်သက်ကြီးတွေဒီတစ်ပတ်တင်ဆက်ပေးခြင်းနဲ့ International Celine News ကဏ္ဍမှာဆိုရင်ပြင်းထန်ပြီးတော့ကုသမှုခက်ခဲနေတဲ့ယောဂတွေကိုခံစားနေရတဲ့ကမ္ဘာကျော်အနုပညာရှင်တွေအကြောင်းကိုတင်ဆက်ပေးလိုက်ပါတယ်။ကမ္ဘာကျော်အနုပညာရှင်တွေကနံပါတ်ကြီးအနုပညာရှင်တွေတချို့ကဆိုရင်ပြင်းထန်ပြီးတော့အဆိုးရွားလာတဲ့အစမရေးပြဿနာတွေခံစားနေရတယ်လို့သိရပါတယ်။အပြင်ပန်းမှာတက်ကြွလန်းဆန်းပြီးတော့အနုပညာလုပ်တွေကိုအအောင်မြင်မြင်လုပ်ကိုင်နေရဆိုပေမဲ့အတွင်းစိတ်နဲ့သူတို့ရဲ့ရုပ်ပိုင်းဆိုင်ရာအစမရေးတွေမှာတော့ဆိုးဆိုးဝါအခြေအနေတွေဖြစ်ပေါ်နေတယ်လို့သိရပါတယ်။ဒီတော့ကမ္ဘာကျော်အနုပညာရှင်တွေကအစမရေးပြဿနာဆိုးဝါခံစားနေရတဲ့အနုပညာရှင်တွေအကြောင်းကိုတင်ဆက်ပေးပါမယ်။ Lady Gaga ကမ္ဘာကျော်အဆိုတော် Lady Gaga ကပြီးခဲ့တဲ့2019ခုနှစ်တုန်းကသူမရဲ့အစမရေးပြဿနာအကြောင်းကို Social Media တစ်ခုမှာဖွင့်ဟပြပြခဲ့ပူပါတယ်။သူမကနန္ဒရှိဝေဒနာနဲ့နာကျင်မှုကိုခံစားရတဲ့ရောဂါတစ်ခုကိုခံစားနေရတယ်လို့သိရပါတယ်။နောက်ပြီးတော့သူမရဲ့ဘဝအတွက်ကြောက်စရာကောင်းသောအဖြစ်အပျက်နဲ့ထောက်လိုက်နေဆဲဖြစ်တဲ့လိမ်မန်းဆိုင်ရာဆိုးဝါခံခဲ့ရလို့ရလာတဲ့အကြောင်းရောဂါအကြောင်းကိုလည်းပြပြခဲ့ပါတယ်။ဒီအဖြစ်အပျက်ကြောင့်သူမရဲ့ဘဝတစ်လျှောက်လုံးမှာဆိုရင်စိတ်တကြခြင်း၊ဆရာအငယ်ခြင်း၊တောက်လန့်ခြင်းနဲ့စိတ်ပိုင်းဆိုင်ရာပြဿနာတွေကိုခံစားခဲ့ရတယ်လို့ဆိုပါရယ်။ Selena Gomez Disney ချက်ပွင့်အဆိုတော်မလေး Selena Gomez ကမကြသေးမီလအနည်းငယ်ကမှကြောက်ကအစားတို့ကုသခြင်းကိုခံခဲ့ရပြီးတော့ဒီယောဂါကပဲသူမအတွက်အသက်အန္တရာယ်ကိုဆိုးဆိုးဝါးဆန်းရောက်ခဲ့တယ်လို့သိရပါရယ်။ကိုရင်းနဲ့ကယောဂကိုတိုက်ထုတ်ပေးနိုင်မယ်အခုကဆွမ်းအားကြဆင်းခဲ့ပြီးတော့သူမရဲ့ကြက်ကွက်ကိုထိခိုက်ခဲ့ကအဲ့ရတဲ့လဲခဲ့ပြီးတော့တည်ရဲရှင်ရဲ့ရွေးချယ်တဲ့အထီတော်ဖြစ်ခဲ့တယ်လို့သိရပါဗျ Bella Hadid Victoria Secret Model မလေး Bella Hadid က Line Dazzle လို့ခေါ်တဲ့ယောဂလက္ခဏာတစ်ခုကိုခံစားနေရတယ်လို့သိရပါဗျ။အဲ့ဒီယောဂလက္ခဏာကပုံမွှားကိုက်ခံရပြီးတော့ခန္ဓာကိုယ်အရေပြားမှာနှိမ့်မြန်းခြင်းနဲ့ပြင်းထန်ဖြစ်သွားပြီးတော့အဖျားတက်ခြင်း၊ခေါင်းကိုက်ခြင်း၊မောပန်းလွန်းလျခြင်းနဲ့နောက်ဆုံးနှလုံးကျန်းမာရေးကထိခိုက်စေတဲ့အထိဖြစ်နိုင်တဲ့အနာတရှိလက္ခဏာတစ်မျိုးပဲဖြစ်ပါတယ်။ Bella ကမကြခဏဆိုသလိုစိတ်ယုံတရားကုသမှုတွေခံယူခဲ့ရဘူးတယ်လို့လည်းသိရပါဗျ။Kim Kardashian အရေးပါယောဂတစ်မျိုးကိုခံစားနေရတယ်လို့အမေရိကန်ရုပ်သံကြက်ပင် Model Kim Kardashian ကဝန်ခံပြောကြားလာပါတယ်။သူမကဒီယောဂနဲ့ဒီလက္ခဏာအကြောင်းကိုအများသိရှိအောင်ကိုင်မျှပေးထားပါတယ်။အရေးပါမှာဖြစ်တဲ့ယောဂတစ်မျိုးဖြစ်ပြီးတော့ဒီအရေးပါယောဂကအရေးပါမှာအနည်းအောင်အပိတ်ပိတ်များစွာဖြစ်ပေါ်လာပြီးတော့ပျောက်ကင်းမှုအတော်လေးကုသရခက်ခဲနေတဲ့လက္ခဏာလေးဖြစ်ပါတယ်။ဒီယောဂနဲ့ပတ်သက်ပြီးတော့သူမကအနည်းငယ်ကြာစူးစမ်းပြီးတော့လည်းကုသနေတယ်လို့ဆိုပါတယ်။